ဒေသဆောင်ကခရမ်းကျင်သီတွေတစ်ချိန်တည်းပေါ်တဲ့အချိန်ကိုဗစ်ကာလကာလနဲ့အကုန်မဖွင့်သေးတဲ့အတွက်ကြောင့်ခရမ်းကျင်သီဈေးတစ်ပိတ်သာတရာတောင်မရပဲနဲ့စံချိန်တင်ထိုးကြနေတယ်လို့ရွှေတောင်မျိုးကသိနာတိုင်းကပြောပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါရစေ။ အခုရပိုင်းတွေမှာနေပဲဒေသအစုံကနေထွက်တဲ့ခရမ်းကျင်သီကဈေးခွက်နဲ့တင်းတဲ့တိုင်းတွေမှာစုပြုံးပြီးဝင်ရောက်လာပါတယ်။ဒါအပြင်ကားလမ်းတွေကလည်းအများစုပိတ်ထားတာကြောင့်ဘယ်ကောင်မှတင်ဖို့လို့မရပဲတောင်သူတွေအခင်းတွေနဲ့ဒိုင်တွေမှာခရမ်းကျင်စုပုံတွေကတပိတ်တာကိုတရားချက်တောင်မရတော့တာကြောင့်အရှုံးပုံနေကြပါတယ်။ဗနဲဆောင်ထွက်နေရပေါ့။ဒီဥစ္စာအတိရရန်ကုန်တနင်္လာနောက်ပဲထိုးရတာလေ။ကျန
ဒီကြောင်းကြောင်းပြန်ပြီးတော့မှ80တရာရောင်းဒီမှာပြန်ချေတယ်ဈေးပေါ့ရောင်းတဲ့ဈေးကဒီလိုတစ်ချင်းဆိုလို့ရှိရင်ဟိုမှာရန်ကုန်မှာဆို3000ပဲပြန်3000ကဈေးကြီးက3000နဲ့200ကြာအတီးဘုံမပါဘူးဒီကလောက်သားကဒီချင်းတစ်ချင်းဆိုလို့ရှိရင်6500နဲ့600ဝယ်ရတယ်ကားက ကလောက်သားကတော့နောက်နှစ်ညကြာရန်ကုန်ဘက်ပြန်လာမှာ3000ပဲပြန်အတီးဘုံကတော့တက်မရှုံးပါဘူးခရရင်ဒီကရက်ချက်တာထားမရတဲ့အတွက်ဝယ်သူမရှိရင်ပုတ်သွားပြီးအမိုက်ပုံမှာလွှင့်ပြရပါတယ်အခုလိုမျိုးကမကြာခဏဖြစ်တဲ့တာကြောင့်ခရရင်ညီတွေတွေမရောင်းရရင်ကုန်ကြောဖြစ်ထုတ်ဖို့ရောင်းချနိုင်ဖို့အတွက်နီးပညာအကူအညီတွေလည်းတို့လိုအပ်နေပါတယ်ခရရင်ညီတပိတ်တာတရားတချို့ညနေ80ဖြတ်တယ်အဲ့ဒီတို့
ြီးကောင်းတာပေါ့ဈေးကွက်ကမတိကြပါမိလဲနှစ်တိုင်းဆိုင်လက်ဆဖြစ်နေတာရဲ့တခြားသီးနှံမထွက်သေးခင်မှာရက်တူတို့နဲ့ဝင်ငွေအတွက်ရည်ရွယ်တာတွေရဲ့အကြောင်းတောင်သူအများစုခရမ်းကျင်ကိုစိုက်ပျိုးနေကြတာဖြစ်ပါတယ်နောက်တစ်ခုကတောင်သူတွေအရင်းအနှီးမရှိတာကြောင့်အခုလိုလွယ်ကူပြီးရက်တူတော်ကိုပဲအလွယ်စိုက်နေရတာလို့တောင်သူတယောက်ကပြောပါတယ်အရင်းအနှီးမရှိတဲ့ခါကျ तू ကဈေးကွက်လေးခါတိုင်းလိုကောင်းလိုက်တယ်ဆိုရင် तू ကနောက်အရင်းအနှီးရင်းထားတာကို तू ကမကြောက်တော့ဒီခရမ်းကျင်ကိုပိတ်ဆိုင်တယ်ตัวไอ้จังบ่รู้ตัวไอ้บ่จ้องไอ้ขั้นนี้ตัวใส่อ่ะไอ้เฉยมาไอ้ขั้นนี้ตัวใส่กูไปอ่ะใส่ไปมาแล้วเป้เป้สู่ดาซ้องอี้เนี่ยตะๆไอ้ขั้นจ้ะเราตัวเป้ยินดีเป้ตะเถิงโหเสียอ่ะไม่ได้อูเลยเป้ยินใส่อ่ะอธิกก็တော့ไอ้อะยินมั้ยดูได้มาอะยินนี่ไม่ใช่อะยินนี่ไม่ใช่แต่คราวจ้ะเราไอ้ชี้อ่ะง้าอ่ะชุชวยชี้ได้ดูก็เนี่ยตะตาเราครับชุชวยโดไปอ่ะชุล้มๆมาไม่ใช่แต่ลูกอ่ะโดอี้ดิไปพี่แล้วชี้อยู่แล้วอ่ะအရင်နှစ်တွေကနောက်ကြမှထွက်တဲ့သူတွေအများစုသားဈေးကွက်ပြတ်တာကိုခံရပေမဲ့အခုနှစ်ကတော့ထွက်ဆကြတဲ့ကဈေးကွက်ကပြတ်နေတာပါအရင်တုန်းကအထက်ကပြတ်မှတ်ထားပြီးပို့နေတဲ့ရန်ကုန်တီတိမင်္ဂလာဈေးကလည်းအချိန်တွေကန့်သက်ထားတာကြောင့်တင်ပို့ဖို့ကိုအခက်အခဲဖြစ်ကဒိုင်းတွေမှာပုံနေတာပါခရမ်းညင်ဒီကိုရွှေတောင်မြို့နယ်တဲကတက်တဲ့ကျွန်းမင်းနေကျွန်းစကိုင်းကျွန်းရွှေဟင်းသာနဲ့တခြားနေရာအနှံပြားတွေမှာလည်းစိုက်ပျိုးကြပြီးရွှေတောင်မြို့ဘော်ကတီးနှံဒိုင်းတွေကိုတစ်နေ့ကိုတန်ကြီး2000နီးပါးတင်ပို့ကြပါတယ်ဒီဒေသမှာ909နဲ့ကြက်ပြားမျိုးတွေကိုစိုက်ပျိုးကြပြီးဒေတာရင်းမျိုးအနည်းငယ်စိုက်ပျိုးကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ